ကျွန်မတို့ရှုပ်ပေးတာလည်းပြန်ပြတ်တယ်မြောက်ဒေးဗစ်ဒန်ဒါသာဝင်းသိန်းမီလန်အောင်တိုင်းဒါသာဝင်းသိန်းရန်အောင်ကျော်ဘလုံးရွေးကျူးတာလည်းပြန်ပြတ်တယ်မြောက်ပြစ်တံပေါ်သတ်မှတ်ပေးတာဖြစ်ပါတယ် ရန်အောင်ကျော်ဒီပြူအောင်တယောက်ကျော်လေးရာသေးတယ်များရန်အောင်ကျော်ပဲနောက်နေပြန်တွဲထားတယ်မလာတယ်လက်ကန်တယ်ဂိုးတယ်များကုစုံတော့ရန်ကုန်ယူနိုက်တက်သင်းတော်ဒေါက်တာများဦးဆောင်ကိုတော့ကွင်းနဲ့ကစားမှမလာတယ်သူပေးနိုင်ခဲ့ရွေးဖြစ်ပါတယ်ဘူလိုဂိုးသွင်းနိုင်ခဲ့တော့ရန်ကုန်ယူနိုက်တက်သင်းကွင်းနဲ့ကစားမှမလာတယ်အတွက်တတိယမြောက်သူပေးနိုင်ခဲ့တဲ့ဂိုးလည်းဖြစ်လာခဲ့တယ်များ ပေးခွင့်မသားလေးကကြည်လေးလက်ကလေး ခမောင်လွေမြောက်ထားပေးတယ် ရှင်မရှိအမီလန် ရှုပ်ပေးတာလေးကြည်လေးရထားတဲ့တရားကိုကြုံထားတယ်လက်ကလေး ဘိုးတယ် ခင်ဗျာရန်ကုန်ယူနိုက်တက်အသင်းရဲ့ဒုတိယဦးဆောင်ဂိုးတော့အသင်းရဲ့ အသင်းမှာခြေစွမ်းပြကစားနေတဲ့ဂျီလင်းကတော့ဂိုးသမားဟိုပါလက်လာပါပါကျော်ဖြတ်ပြီးတော့ဦးဆောင်ဂိုးကိုတွေးယူနိုင်ခဲ့ပြီခင်ဗျာဒါကြောင့်မလို့ပွဲကစားခြင်း59မိနစ်ကျော်လွန်လာတဲ့အချိန်မှာတော့ရန်ကုန်ယူနိုက်တက်အသင်းကဂိုးကိုမရှိနဲ့တော့ဦးဆောင်ကစားထားနိုင်ခဲ့ရတယ်ဖြစ်ပါတယ်ဒီနေ့ပွဲမှာရန်ကုန်ယူနိုက်တက်အသင်းရဲ့တိုက်စစ်မှုမီလန်အကောင်းဆုံးဖန်တီးပေးတဲ့ကစားသမားဒူပြ
သားမြန်မာအသင်းရဲ့
Come on, Tom, help me, Tari. Milan, Yahadi, Milame. We should marry Tari, go go, Tari. Oh, yeah, Guzono, Yango, Nedra, Usango, Yashi, Toga, Yuetibare. Milan, Pandi, Pebble, White, Saint Yango, Nedra, Queen Exam, Mladen, Kanta, if you don't go to Guana, get Ipibare. ສາວດັນມາເດນເນເນາະຍັງບໍ່ໄດ້ອັນແຕ່ໄກຊິກໂກໄຊນູລູຈັນຈັນຄັນຫນາຍແກ່ແມ່ແລະດີເຈງກ້ອງໄດ້ເຈກໂກລູມາມະກາກວນຫນາຍແກ່ຢູ່ມຍາ 60
ဒီကနေ့ကျွန်တော်တို့ရဲ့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 
ကိုစံတော့ပထမပိုင်းပွဲကစားခြင်းကတော့10မိနစ်ကျော်လာခဲ့ပြီဖြစ်ပါတယ်ကိုစံဒေးဗစ်တန်ရှေ့ကိုပေးရတယ်ကြည်လင်းလွတ်လွတ်ကျွတ်ကျွတ်ရသွားပြီများရန်ကုန်ယူနိုက်တက်တင်ရပဲကန်တယ်ဂိုးလားခင်ဗျာအခုဆိုရင်တော့ရန်ကုန်ယူနိုက်တက်တင်ရဦးဆောင်ကိုရရှိခဲ့ပြီဖြစ်ပါတယ်ဒီဂိုးတော့ရန်ကုန်ယူနိုက်တက်တင်ရအားထားတဲ့ကစားသမားကြည်လင်းကတွင်ယူပေးခဲ့တာညာကြည်လင်းနေနဲ့ဒီဒီချိန်မှာတော့သူ့အနေနဲ့ရရှိခဲ့တဲ့ခွင့်ကိုအကောင်းဆုံးအသုံးချနိုင်ခဲ့တာဖြစ်ပါတယ်ပထမတစ်ချိန်မှာတော့လွဲချော်ခဲ့ပေမဲ့လည်းဒီဒီချိန်မှာတော့အကောင်းဆုံးအသုံးချနိုင်ခဲ့တာကြောင့်ရန်ကုန်ယူနိုက်တက်တင်ကပထမပိုင်းပွဲအစ10မိနစ်ကျော်ကျော်မှာပဲတစ်ဖက်အတင်းကိုတော့တကောကောမရှိနဲ့စတင်ဦးဆောင်ခွင့်ရတယ်နော်ဒီဂိုးကတော့ကြည်လင်းတဲ့ယခုနှစ်ရာသီမှာ9ဂိုးမြောက်တွင်ယူနိုင်ခဲ့တဲ့ဂိုးလည်းဖြစ်တယ်နော်Let's go.
Prime Finest Hip Hop Yangon Da De Sa Twin and Rhyme Hotel Chi De Ne Hi Ne Da Yangon Na Song Ma Mai Sa Ka De Si Ne Da Yangon Modern In The Me De Name Chi Ne Da Yangon We Chai De Music Tai Go Di De Ne Ya Yangon They got the massa Chos out of swan pia Yam ya pe ga cha Mote de nya de amu ma la Giyunga ma ta Manu ba bia ma ta chwa Chi ye ye sing ko lai me pia nu nati Masai ye na so Sai nu ye ma chi A shin zong ni na na yu ta di Ne zong ko goza piu da Yango wil ka po da ma de Representing YUFC Bo long guen ne ga Di seri yam ne ya sa Che bia lo chi ma Tu ma cha na Yango du de fashion ga do Min lo yu ba ma la Chwe de go baby ni ye Min lo a lo u cha ya ma Da di de po lo min ga toa Yeah.
ဖို့အတွင်းယာယူဖို့အတွက်ဝင်ရရခဲ့ရမှာကြည့်ရဲ့ခေါ်လိုက်မပြန်လို့လက်ထိမဆိုင်ရင်မဆုံးတိုင်မူရမချီအရှင်းဆုံးနည်းနဲ့နိုင်ယူတတ်ပြီးလက်စကိုကိုသာပြုတဲ့ရန်လိုမျိုးကပေါ်တမနေ represent YUFC ဦးဗမျိုးစုံနဲ့ခေါ်နေပြီးတော့မင်းတပ်ပေါ်ပြီးတော့ချောင်းနေပြီးတော့အမတ်တွေအားလုံးကိုချောင်းနေပြီးတော့မနေ့ကဘူးယူပြီးတော့ပြောနေပြီဦးဗမျိုးစုံနဲ့ခေါ်နေပြီးတော့မင်းတပ်ပေါ်ပြီးတော့ချောင်းနေပြီးတော့အမတ်တွေအားလုံးကိုချောင်းနေပြီးတော့မနေ့ကဘူးယူပြီးတော့ပြောနေပြီ
ြည်လင်းမဲ့တယောက်လဲကိုကြိုးစားတယ်ရသေးတယ်များကြည်လင်းအဝေးကန့်တယ်ခိုးတယ်ခင်ဗျာအခုဆိုရင်တော့ရန်ကုန်ယူနိုက်တက်ကနောက်ထပ်ဦးဆောင်ကိုရရှိခဲ့ပြီဖြစ်ပါတယ်ဒီကိုလည်းကြည်လင်းကပဲတွေ့ယူပေးခဲ့တာများဒီမှာလည်းတစ်ဖက်သင်းရဲ့နောက်ခံကစားသမားများကိုလက်ထွက်ပြီးတော့အဝေးကန်ချက်ပြင်းပြင်းနဲ့ခြေလင်းရအဆုံးသတ်ပေးခဲ့တာများ။အားကြောင့်ဒီနေ့ပွဲစဉ်မှာခြေလင်းနေရတော့ပွဲထဲ၃ဂိုးသွင်းပြီးတော့ hat trick ကိုရခဲ့ရွေးဖြစ်ပါတယ်။